အားလုံးပဲမင်္ဂလာပါ Best Guy တင်ကြားရေး Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီချိန်ကတော့ Best Guy ရဲ့ Grade 2ဘာသာစုံတင်ကြားပေးနေတဲ့ Teacher မြန်လို့ပဲဖြစ်ပါတယ်ဒီနေ့တင်ကြားပေးမယ့်ဘာသာရပ်လေးကတော့သိပ္ပံဘာသာရပ်လေးပဲဖြစ်ပါတယ် Teacher တို့အရင်ပတ်တည်းတုန်းကသိပ္ပံဘာသာရပ်လေးရဲ့အခန်းနှစ်အပိုင်းတစ်ခလေးကိုတင်ပြီးသွားပြီဆိုတော့ဒီနေ့ကအပိုင်းနှစ်ခလေးကိုဆက်ပြီးတော့တင်ကြားပေးမှာဖြစ်ပါတယ်ဒီတော့အပိုင်းနှစ်မှာဘာတွေပါမလဲဆက်ပြီးတော့ကြည့်ကြရအောင်နော်တော့အခန်းနှစ်ရဲ့အပိုင်းနှစ်ကလေးမှာဘာတွေပါလဲဆိုတော့ဗာတင်ရမှာလဲဆိုတော့ကျွန်ုပ်တို့ဤအည်ပြားအကြောင်းလေးကိုတင်ရမှာအည်ပြားမှာဘာတွေရှိမလဲဘာအကြောင်းတွေတင်ရမလဲဆိုတော့ကြည့်ကြမယ်နော်အဲ့တော့သူကထုံစံတိုင်းပဲသူတို့ရဲ့ထုံစံတိုင်းမေးခွန်းလေးအရင်မေးထားတယ်အဲ့တော့မေးခွန်းကိုအရင်တစ်ချက်တော့ဖြည့်ကြည့်ကြမယ်ကျွန်ုပ်နဲ့တင့်ရဲ့အည်ပြားတွေဟာဘလို့ကွာခြားကြသလဲအဲ့တော့ကို့အည်ပြားနဲ့တခြားသူတွေရဲ့အည်ပြားတွေဘလို့ကွာခြားမယ်လို့ထင်လဲတအားတို့မျိုးစဉ်းစားကြည့်ကြပါဦးဒါဆိုလို့ရှိရင်စဉ်းစားပြီးသွားပြီလို့ထင်တယ်။ဘာတွေကွာခြားမယ်ဆိုတာတယောက်တစ်မျိုးစီအဖြေလေးထွက်လာကြမှာပဲ။နောက်တစ်ခါအောက်မှာသူကဘာထပ်မေးထားလဲ။ကျွန်တော်တို့လက်ကအည်ပြားတွေကဘလို့မတူကြတာလဲကြည့်ရအောင်။အဲ့တော့ကိုပေးမှာကိုရဲ့ငွေချင်းတွေပဲဖြစ်ဖြစ်မိသားစုဝင်တွေပဲဖြစ်ဖြစ်တယောက်ယောက်ရှိရဲဆိုလို့ရှိရင်သူအည်ပြားနဲ့ကိုအည်ပြားလက်ကအည်ပြားတွေတူလားမတူဘူးလား။ဘာတွေမတူတာလဲဆိုတာကိုသွားပြီးရရှင်းကြည့်ကြည့်လိုက်ပါ။ဘာတွေမတူဘူးလဲ။မတူတာရေအများကြီးတွေ့လာရတယ်ဟုတ်အဲ့တော့တယောက်တစ်မျိုးစီအဖြေကကွဲပြားနေကြမှာဖြစ်တယ်ဘာလို့လဲဆိုတော့တယောက်နဲ့တယောက်မတူညီတဲ့ချက်တွေတူညီရဲ့ချက်တွေကတူမှာမဟုတ်ကြဘူးဟုတ်တယ်နော်အဲ့တော့ဒီမှာပုံလေးထဲမှာဆိုရင်လည်းကောင်မလေးမြောက်ကတငယ်ချင်းချင်းချင်းပါလီတွေကိုလည်းဂိုင်းကြည့်တယ်အည်ပြားတွေကဘလို့မတူလဲဆိုတော့သူတို့စမ်းသပ်နေကြတာအပေါ်ပုံလေးမှာဆိုရင်လည်းတငယ်ချင်းနှစ်ယောက်ချင်းချင်းလက်တွေတိုင်းကြည့်နေကြတာအည်ပြားတွေကဘာမတူဘူးလဲဆိုတာကိုဟုတ်တယ်နော်ဒါဆိုရင်ဒီဘက်ဒီ channel ကိုကြည့်ကြည့်မယ်လုပ်ငန်းစဉ်တက်တယ်စ조사ပြီးရှာဖွေကြရအောင်အဲ့တော့ဒီချက်ကလုပ်ငန်းစဉ်လေးတွေကိုလုပ်ငန်းလေးတွေကိုဖတ်ပြလိုက်မယ်ဒါတို့သမီးတို့ကအဖြေလေးတွေကိုစဉ်းစားလာပြီးတော့ဒီချက်နဲ့အတန်းညီကြလို့ရှိရင်ပြန်ပြီးတော့ဆွေးနွေးကြမယ်เนาะအဲ့တော့လုပ်ငန်းတက်ရဲ့ကာကြီးလေးမှာသူကဘာပြောထားတယ်လဲဘာမိထားတယ်လဲဆိုတော့အည်ပြားတွေကိုဘယ်နေရာမှာတွေ့ရတယ်လဲပြောကြည့်ရအောင်အောက်မှာသူကခန္ဓာကိုယ်စိတ်ပိုင်းလေးပြီးထားတယ်ငါးမျိုးပြီးထားတယ်เนาะဒါဆိုရင်ဒီဘက်ချမ်းလေးရခန္ဓာကိုယ်စိတ်ပိုင်းလေးကိုပေးထားတာဒီဘက်တချမ်းလေးကအည်ပြားဖုံးအောင်ထားခြင်းရှိမရှိကိုတချေတို့ကစဉ်းစားပြီးဖြည့်ပေးရမှာအဲ့တော့ခန္ဓာကိုယ်စိတ်ပိုင်းလေးတစ်ခုဖြစ်တယ်မျက်နာမှာရောအည်ပြားဖုံးအောင်ထားခြင်းရှိလားမရှိဘူးလားအဲ့နောက်ထပ်တစ်ခုနရွက်မှာရောအည်ပြားဖုံးအောင်ထားခြင်းရှိလားမရှိလားအဲ့နရွက်ပြီးသွားရင်လေဘင်းမာရောရှိလားမရှိဘူးလားသားတို့သမီးတို့စဉ်းစားပြီးသွားရင်နောက်တစ်ခါလက်မာရောအည်ပြားဖုံးအောင်ထားလားနောက်ဆုံးလက်လေးပြီးသွားရင်ခြေထောက်မာရောအည်ပြားဖုံးအောင်ထားခြင်းရှိလားမရှိဘူးလားအဲ့တော့ဒီခန္ဓာကိုယ်စိတ်ပိုင်း၅ခုလေးမှာအည်ပြားတွေဖုံးအောင်ထားခြင်းရှိလားမရှိဘူးလားဆိုတာကိုသားတို့သမီးတို့ကစဉ်းစားလာခဲ့ရမှာဒါကကာကြီးလေးနောက်ခါကွေးလေးကဗာပြောထားလဲဆိုတော့ခန္ဓာကိုယ်တစ်ခုလုံးကိုအည်ပြားနဲ့ဖုံးအုပ်ထားပါသလားတဲ့ဒါလေးလည်းစဉ်းစားလာခဲ့ရမယ်ဟုတ်ပြီနော်ဒါလေးပြီးသွားတဲ့အခါမှာလုပ်ငန်းနှစ်လေးမှာသူကဗာပြောလဲဆိုတော့အည်ပြားတွေဘလို့ကွာခြားတယ်လဲပြောကြည့်ကြစို့တဲ့အဲ့တော့အည်ပြားကွာခြားမှုဆိုပြီးတော့သူကအောက်မှာပုံစံလေး၃မျိုးကွာခြားပုံကွာခြားနည်း၃မျိုးပေးထားတယ်ပြီးတော့ကိုယ့်ရဲ့အည်ပြားနဲ့တငယ်ချင်းရဲ့အည်ပြားကိုကတော့အိမ်မှာပဲရှိရဲတငယ်ချင်းနေပြီးနောက်မှာမရှိဘူးဆိုရင်မိသားစုဝင်တွေရဲ့အည်ပြားပေါ့ဟုတ်တယ်မလားအဲ့တော့အည်ပြားကွာခြားမှုမှာဘာတွေရှိလဲဆိုတော့သူကဘာပုံစံလေးပေးထားလဲဆိုတော့အယောင်ရေအမွှေးပါမပါဒါမှမဟုတ်ရင်ကျန်းသလားချော်သလားအဲ့တော့ကိုယ့်ရဲ့အည်ပြားကဘာအယောင်လဲအည်ပြားမှာအမွှေးလေးပါလားမပါဘူးလားပြီးတော့ကိုယ့်ရဲ့အည်ပြားကကျန်းသလားချော်သလားနောက်တစ်ခါကိုမိသားစုဝင်ကိုတငယ်ချင်းတွေရဲ့အည်ပြားကိုလည်းတွားကြည့်မယ်သူတို့ရဲ့အည်ပြားအယောင်လေးကဘာအယောင်လဲဖြူလားမဲလားဝါလားနီလားဟုတ်တယ်မလားဒါလေးတွားကြည့်မယ်ဒါလေးတွေဖြည့်ရမယ်ပြီးရင်သူ့အည်ပြားမှာရောအမွှေးလေးတွေမွှင်းညင်းလေးတွေပါလားမပါဘူးလားနောက်တစ်ခါသူ့ရဲ့အည်ပြားကရောကျန်းသလားချော်သလားဒါလေးတွေကိုဖြည့်ပေးရမှာဟုတ်တယ်နော်အဲ့တော့ဘယ်လိုကွာခြားလဲဆိုတာကိုဒီလိုမျိုးကိုယ့်ရဲ့အည်ပြားနဲ့တခြားသူတယောက်ရဲ့အည်ပြားကွာခြားပုံကွာခြားနည်းတွေကိုကြည့်လို့ရတယ်ဒါတော့ဒါကလုပ်ငန်းနှစ်ကလေးကဲဒါဆိုရင်လုပ်ငန်းတင်းတဲ့နှစ်လေးပြီးသွားရင်ဒီချေတို့အဲဖက်ရှူကြည့်ဖို့စာနဲ့ပုံလေးတွေဒီမှာသူကထည့်ပြီးထားတယ်။
ဘာတွေပြောထားလဲဆိုတော့အရေးပြားကခန္ဓာကိုယ်အတွင်းမိုင်းကိုကာကွယ်ပေးပြီးတော့အပူအေးကိုထိန်းပေးတယ်တဲ့အရေးပြားကဘာလုပ်ပေးလဲဟုတ်တယ်ခန္ဓာကိုယ်အတွင်းမိုင်းကိုကာကွယ်ပေးတယ်အတွင်းမှာရှိတဲ့ခန္ဓာကိုယ်အတွင်းကလေးစားတွေကိုအရေးပြားနဲ့ဖုံးအုပ်ထားတာပြီးတော့အပူအေးကိုလည်းထိန်းပေးတယ်တဲ့နောက်တစ်ခါချွေးထွက်ရင်ခန္ဓာကိုယ်ကိုလည်းအေးမြစေတယ်ချွေးထွက်လာတဲ့အခါဆိုလို့ရှိရင်လည်းခန္ဓာကိုယ်ကိုအေးမြစေအေးတဲ့အရာတာကိုခံစားရစေတယ်နောက်ထပ်တစ်ခါအထည်အတွေ့ခံစားမှုကိုသိနိုင်ပြီးတော့အန္တရာယ်ရှိမရှိကိုလည်းသိနိုင်တယ်တဲ့အဲ့တော့ကိုယ့်အရေးပြားကိုလာထီရယ်ကိုယ့်ရဲ့အသားကိုလာထီရင်ဘယ်သူကလာထီတယ်မထီဘူးကိုယ့်အသားကိုထီနေလားမထီနေဘူးလားဆိုရဲခံစားမှုကိုလည်းကိုယ်ကိုယ်တိုင်ကသိနိုင်တယ်အန္တရာယ်ရှိမရှိကိုလည်းသိနိုင်တယ်ဥပမာခြင်လာကြိုက်တယ်ခြင်လာကြိုက်ရင်နာသွားတယ်ရားသွားတယ်ဒါဆိုရင်ခြင်လာကြိုက်တယ်ဆိုရဲအထည်အတွေ့ခံစားမှုကိုလည်းဒီချေတို့သိနိုင်တယ်အန္တရာယ်ရှိမရှိကိုလည်းဒီချေတို့သိနိုင်တယ်ဒါလေးကိုပြောထားတာကဲအဲ့တော့တည်သွားကြပြီဘာတွေတည်သွားလဲဆိုတော့တယောက်နဲ့တယောက်အရေးပြားအယောင်အမွေးပါမပါအကျန်းချောမတူကြဘူးဆိုတာကိုရှေ့ကလုပ်ငန်းလေးတွေကိုဒီချိန်နဲ့တူတူအတန်းချိန်မှာလောက်ကြမယ်ဖြေကြမယ်ဒီလိုမျိုးဆိုလို့ရှိရင်တည်သွားကြမှာနောက်တစ်ခါအရေးပြားကခန္ဓာကိုယ်တစ်ခုလုံးကိုလည်းဖုံးပေးတယ်ဟုတ်တယ်နော်နောက်ဘာတွေတည်နိုင်သေးလဲဆိုတော့အရေးပြားကထိတွေ့မှုကိုလည်းတည်နိုင်နေအဲ့တော့အရေးပြားရှိရတဲ့အဓိကအရေးပြားရှိရကြောင်းသိရတဲ့အချက်တွေကဒီချက်ကလေးတွေတယောက်နဲ့တယောက်အရေးပြားအရာအမွေးပါမပါအကျန်းချောမတူဘူးဆိုတာလည်းသိသွားပြီခန္ဓာကိုယ်တစ်ခုလုံးကိုလည်းအရေးပြားကဖုံးအုပ်ပေးထားတယ်ဆိုတာသိသွားပြီနောက်တစ်ခါဘာလဲသိနိုင်သေးလဲအရေးပြားကထိတွေ့မှုကိုလည်းသိနိုင်တယ်ဆိုတာကိုကလေးတို့ကသိသွားကြပြီဟုတ်ပြီနော်ဒါဆိုသူကအနှစ်ချုပ်နဲ့လေ့ကျင့်ခံလေးပေးထားတယ်အဲ့တော့အနှစ်ချုပ်လေးမှာသူကဗာမေးထားလဲဗာပြောထားလဲဆိုတော့ကျွန်ုပ်တို့ရဲ့အရေးပြားရတယ်ကျွန်ုပ်တို့ရဲ့အရေးပြားမှာဘာတွေဖြစ်မလဲဘာတွေလဲဆိုတော့တဦးနဲ့တဦးအရေးပြားတွေကမတူညီကြပါဘူးတဲ့ဟုတ်ပြီနော်အဲ့တဦးနဲ့တဦးအရေးပြားတွေကမတူညီကြဘူးနောက်တစ်ခါခန္ဓာကိုယ်တစ်ခုလုံးကိုလည်းအရေးပြားတွေနဲ့ဖုံးအုပ်ထားတာဟုတ်ပြီနော်နောက်ထပ်တစ်ခါအရေးပြားဖြင့်ထိတွေ့ခံစားမှုကိုသိနိုင်သည်တဲ့အဲအရေးပြားရှိတဲ့အတွက်ဒီချေတို့ကိုလာထိတွေ့ရင်ထိနေရတွေ့နေရဆိုတာကိုဒီချေတို့ခံစားမှုနဲ့သိနိုင်တယ်ဟုတ်ပြီနော်အဲ့တော့ဒါလေးကအနှစ်ချုပ်ကလေးဒီသုံးချက်ကလေးကကိုယ့်ရဲ့အရေးပြားမှာဘာတွေဖြစ်ဘာတွေသိနိုင်လဲဆိုတာကိုသူကထည့်ပေးထားတာနောက်တစ်ခါလေ့ကျင့်ခန်းလေးလေ့ကျင့်ခန်းမှာဘာတွေပြောထားလဲဖတ်ကြည့်ကြမယ်ပေးထားတဲ့အချက်တွေမှန်လျင်အမှန်နဲ့မှားလျင်အမှားချစ်ပေးတဲ့အဲ့တော့ကာကြီးကဘာပြောလဲဆိုတော့အရေးပြားဒီခန္ဓာကိုယ်တစ်ခုလုံးကိုဖုံးအုပ်ထားသည်ဟုတ်တယ်နော်ခုနလေးဒီချေပုံမှာပြောထားတာခန္ဓာကိုယ်တစ်ခုလုံးကိုအရေးပြားကဖုံးအုပ်ပေးထားတယ်ဆိုတော့ဒါလေးကမှန်နေမှာပေါ့နောက်တစ်ခါခါကွေးအရေးပြားဒီအပူအေးကိုသိနိုင်သည်တဲ့မှန်လားမှားလားဟုတ်တယ်ထိတွေ့ခံစားမှုကိုသိနိုင်တယ်လို့သူပြောထားတယ်လေအဲ့တော့ပူရင်လဲပူလားပူလိုက်လားသားတို့သမီးတို့သိရှင်ရေခဲတုံးကိုသွားကင်ရင်သားတို့သမီးတို့ဘာဖြစ်သွားလိမ့်မလဲအေးသွားမှာပေါ့ဟုတ်တယ်အဲ့လိုမဟုတ်ဘဲနဲ့ရေနွေးခွက်ကိုကင်ရောအပူသွားမှာအဲ့တော့အရေးပြားကအပူအေးကိုသိနိုင်လားမသိနိုင်ဘူးလားဟုတ်တယ်သိနိုင်တယ်နော်ဒါကြောင့်ဒါလည်းမှန်နေနောက်တစ်ခါနမကငယ်အရေးပြားဒီအလင်းမောင်ကိုသိနိုင်သည်တဲ့အဲ့တော့အရေးပြားကအလင်းမောင်ကိုသိနိုင်လားမသိနိုင်ဘူးလားအဖြေလေးလည်းစဉ်းစားလိုက်ခင်မေးနောက်တစ်ခုကကျွန်ုပ်တို့ကစားလျင်တဲ့အရေးပြားမှာချွေးထွက်သည်ပကစားရင်အရေးပြားကချွေးထွက်လားမထွက်ဘူးလားဒါလေးလည်းစဉ်းစားလာခဲ့ရမယ်ဟုတ်ပြီနော်ဒါတို့တမီးတို့အပြင်မှာခဏခဏတော့ကစားဘူးကြရတယ်ဟုတ်ကြီးထွားပြီးရောရှောက်ကစားတာလीအဲ့လိုမျိုးကစားတဲ့အခါမှာကိုယ့်အရေးပြားကချွေးထွက်လားမထွက်ဘူးလားဒါလေးကိုစဉ်းစားလာခဲ့ရမှာဟုတ်ပြီနော်ကစားမှမဟုတ်ဘူးလှုပ်ရှားသွားလာတဲ့အခါမျိုးမှာရောမကစားရတဲ့သူတွေဆိုရင်လည်းလှုပ်ရှားသွားလာတဲ့အခါမျိုးများလမ်းလျှောက်တဲ့အခါမျိုးမှာတခုခုလုံနေတဲ့အခါမျိုးမှာကိုယ့်အရေးပြားကချွေးထွက်လားမထွက်ဘူးလားဒါလေးကိုစဉ်းစားလာခဲ့ရမှာစဉ်းစားပြီးထွက်တယ်ဆိုရင်မှန်တယ်ထွက်ဘူးဆိုရင်မှားတယ်ဖြစ်ပြရမှာနောက်တစ်ခါနံပါတ်ငါလူအလုံးရဲ့အရေးပြားအယောင်ဒီအတူတူဝင်ဖြစ်သည်ရဲ့အော်ဒါဆိုလို့ရှိရင်လည်းချက်ချင်းသွားပြီးတော့နိုင်ရှည်ကြည့်လိုက်လို့ရတယ်ကိုယ့်ရဲ့အရေးပြားရောင်နဲ့ကိုယ့်ရဲ့ဖဖေးမမေကိုယ့်အိမ်ရမိသားစုဝင်တွေဦးဦးတော်တော်တွေဖူးဖူးဖွားဖွားတွေရဲ့အရေးပြားတွေနဲ့သွားပြီးတော့အဲလက်ချင်းရှင်ကြည့်လိုက်ညနာချင်းရှင်ကြည့်လိုက်အရေးပြားရောင်တွေကတူနေလားမတူနေဘူးလားချက်ချင်းသွားပြီးတော့စမ်းသပ်ကြည့်နိုင်တယ်အတည်ပြုကြည့်နိုင်တယ်ဟုတ်တယ်နော်အဲ့တော့ဒါလေးကိုလည်းစဉ်းစားလာပြီးရမှာလူအလုံးရဲ့အရေးပြားရောင်တွေကအတူတူပဲဖြစ်တယ်တဲ့သူပြောထားတာအဲ့တော့အဲ့ဒါလေးကမှန်သလားမှားသလားအဲ့တော့ဒီငါးခုလေးကမှန်ရင်မှန်နေမှားရင်မှားတယ်ဆိုပြီးတော့ဒီထဲမှာချစ်ပေးလိုက်ရမှာဒါလေးတွေစဉ်းစားလိုက်အောင်မယ်ဒါဆိုလို့ရှိရင်ဒီ channel တူတူအတန်းချိန်ကြလို့ရှိရင်အဖြေလေးတွေပြန်ပြီးတော့တိုက်ပြီးတော့ဆွေးနွေးကြမယ်ပြောကြမယ်ဟုတ်ပြီနော်
ဒါဆိုရင်ဒီချက်ရဲ့သင်ခန်းစာလေးကိုတော့ဒီနေ့ဒီမှာပဲရနာလိုက်ပါမယ်ချိန်ပေးပြီးကြည့်ရှုကြတဲ့သားတော်သမီးတို့အားလုံးကိုလည်းဒီချိန်ကကျေးဇူးတင်ပါတယ်နောက်လာမယ့်သင်ခန်းစာတွေမှာပြန်ပြီးတော့တွေ့ကြပါမယ်နော်